Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ23ရက်နေ့မနက်ခင်းသတင်းကောင်းတွေကိုကျွန်တော်စတင်ပြီးတော့တင်ဆက်ပေးပါတော့မယ်ခင်ဗျာဒီပိုင်းတွေအဓိကအားထားရဖြစ်တဲ့ဒီချမ်းမြောက်ဖက်ချမ်းနဲ့တော်လိုင်းတော်ဝီကြီးတွေကို PA Community ဘက်က PR ပြင်းပြင်းထန်ထန်ရောက်သွားတဲ့အချိန်ကြတော့ဒီနေပြည်တော်တို့ဥတည်နေတဲ့မြားကြီးတွေအချိန်ကနည်းနည်းတော့တန့်သွားတယ်ဘောနေကြတာပဲဆိုရင်ဘယ်နေရာမှာဘုံမကျဲတဲ့နဲ့ဘယ်အပွင့်ပြီးဘယ်တည်မီဒီယာကကျဲပါတယ်လို့ပေါ်တယ်ဆိုတဲ့အဲ့လိုတိတိကျကျပြက်ပြက်သားသားပြောရတယ်အခုဦးနေဝင်းမြည်တွေဂျော်နေဝင်းဇွဲနေဝင်းနော်တို့တွေဘာမှမစင်ရဘူးမြမပြီးမှာနော်ဦးဦးသားရွှေသားတွေမြည်တွေလည်းဘာမှမစင်ရဘူးနော်ဦးမင်းအောင်လိုက်သားမြင်လို့တူရရွှေမိုင်းသားတွေလည်းဘာမှမစင်ရဘူးတို့ရေပေါ်စစ်တပ်ထဲမှာစစ်သားချင်းချင်းကိုမှဂုံသွေးဆုတ်ထားတဲ့အခွင့်ဒုက္ခစစ်သားတွေဖြစ်ပါတယ်။ဒေါ်မင်းတို့ရဲ့လူဘူးဗျ။ Okay ကျွန်တော်ပထမအဦးဆုံးလိုရဲတူရှင်သတင်းသုံးဖို့နဲ့ကျွန်တော်စလိုက်မယ်နော်။ရေဦးနဲ့လောင်းလုံရှိစစ်တပ်တဆဲသားတွေနေရာများကို drone ဖြင့်ပုံကျဲတိုက်ခိုက်မှုစစ်တပ်ဘက်မှတိုက်ခိုက်သေးဆုံးသူများပြားသွားတယ်လို့သိရပါတယ်နော်။နောက်ထပ်သတင်းတစ်ပုဒ်ကတော့မြို့တော်မြို့နယ်အဖြစ်ကြေးရရှိအာမတ38တက်စကန်ကိုတိုက်ခိုက်မှုစစ်ကောင်စီတပ်သား3ဦးမြေရောစာဖြစ်သွားတယ်ဆိုတဲ့သတင်းကောင်းမှဖြစ်ပါတယ်။ရဲစကြုံမြို့နယ်တွင်စစ်ကြောင်းကိုဂျားဖြတ်တိုက်ခိုက်မှုစစ်ကောင်စီတပ်သား10ဦးမွေးငါဖြစ်ပြီးလက်နက်နှစ်လက်သိမ်းဆည်းရရှိပြီးစစ်သားအလောင်း6လောင်းကိုမြေမြုပ်ထားခဲ့တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့နေရာတိုင်းမှာတော့တိုက်ခိုက်မှုတွေမြင်တွေ့ရတယ်အောင်ပွဲတွေတွေ့နေရဖြစ်ပါတယ်နော်။တစ်ဖက်မှာလဲပေါ့နော်ပေါက်ကရုံးကဘယ်လိုမျိုးအော်ဟိညင်းညူနေလဲပေါ့နော်ကျွန်တော်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ပေါက်ကရုံးကိုဒီစော်ထားတဲ့ကိုစီးရဲ့ဗီဒီယိုဖိုင်ပေါ့နော်ကျွန်တော်တွားပြီးမှကြည့်လိုက်အောင်နော်ပေါက်ကရုံးဘယ်လိုမျိုးစော်ထားလဲဆိုတာတော့ခုလူခိုင်းမှာတဲတော့တဲ့ဟာတော့ဥရောတိတ်တော့မကြိုက်ဘူးပြခုလူမခံငင်ကလေးအခုပြက်ပြက်သားသားလုံးမယ်ဆိုလို့ရှိရင်ခုလူတွေလည်းခံစရာတော့အကြောင်းမရှိပါဘူးလားနော်အဲ့တော့အားလုံးကတော့နာမကတိုင်းမှုကြီးကျေးဇူးတင်မဟုတ်ခုလူခိုင်းမှာပြန်လုပ်တာဆိုတော့ KNA ကတိန်းတာကပင်လယ်ဘူးစခန်းကိုတိန်းတယ်ပင်လယ်ဘူးစခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဖမ်းတယ်เนาะဖမ်းတာလည်းဗီဒီယိုဖိုင်တွေကုန်ရှိတယ်เนาะပုံနေမဟုတ်ဘူးเนาะအဲ့မှာမင်းတို့စစ်ကွေးတွေကိုဘယ်လိုပုံစံကျွေးမွေးထားလဲမင်းတို့ပြန်လုပ်တာကဘာမှမဆိုင်တဲ့ပြည်သူတွေနေတဲ့စစ်ဘေးကြောင့်စခန်းလေးတန်ခါတော့ပြန်တော့မဝဲသုံးပါဘူးအဲ့တော့တကယ်တန်ဒီတန်ခါတွေကဘာမှလည်းပတ်သက်တာမဟုတ်ဘူးเนาะလက်နက်ကိုင်တန်ခါတွေမဟုတ်ဘူးငပောက်လူမျိုးအချမ်းတပ်ဖို့ပြောနေတဲ့တန်ခါလည်းမဟုတ်ဘူးတကယ်အတွက်တော့ဖုံးရှင်းဝင်ထားတဲ့တန်ခါတွေကဘာဆိုင်လို့လဲကိုလူထိမှပြန်လုပ်လဲဆိုတော့မင်းတို့ကဘာလဲပြည်သူကမင်းတို့ရန်သူပါလို့မင်းတို့ပြောလိုက်တာရှင်းရှင်းလေးမင်းတို့ပြောနေတဲ့စကားတွေမင်းတို့လုပ်နေတဲ့အလုပ်တွေမှာတော့တဲ့မင်းတို့ဟာအောက်တန်းစားလူယုံမာတွေဆိုတော့တခါတည်းပေါ်လွင်နေဘလောက်ယူဖို့ကောင်းလဲကြည့်နောက်ကတိုင်းမင်းတို့ဆောင်ရကောင်းနေဆုံးနေဆိုတော့ဟုတ်လားနောက်ကတော့ပုံမလေးလေးပြောတာဗျအောက်ကတော့တော့ပုံမလေးလေးပဲနော်ကိုလူကပုလူတော်ကြီးကြောင်းရောက်လာတော့ဟုတ်လားပုလူတော်ကြီးကရောက်လာတော့အလုပ်တွေတအားလုပ်ထားဖို့လဲတကောင်လေးပါအဲပုလူတော်ကြီးအလုပ်တွေလုပ်လာပြီလားဗျဆိုတော့ရောက်ခါကဟိုဗျအခုလို့ဟုတ်လားအဲ့တော့ကတိုင်းမူရတာเนาะခဏကဦးကျင်းတော့ကတော့တိတ်ပြီးမှမဟာရက်ဘူးဗျာအရှိအရှိတိုင်းပဲပြောရတယ်เนาะအဲ့တော့တော့ကတိုင်းမူကြီးဒီတိုင်းဆက်သွားဒီတိုင်းဆက်လို့လို့ရှိရင်မကြခင်ပါခင်ဗျာဗရက်ဒီအွန်လိုင်းမှာကိုင်းလို့လဲအွန်လိုင်းမှာမဟုတ်တော့ဗျာเนาะအွန်လိုင်းမှာမဟုတ်တော့အာပြည်သူတွေကိုလုံနေပါတယ်ပြည်သူတွေကိုဘုံနေနဲ့ချဲနေမှာမဟုတ်လဲခင်ဗျာဒီဘုံနဲ့ချဲအောနေတာပဲဗျာဟုတ်လားအောနေကြတာပဲဟုတ်လားသူတို့ခံပြီဆိုရင်ခုန်ကြည့်ပြီးတော့အဲ့လိုပြောလို့ပြောစားပြောเนาะဟုတ်အောနေကြတာပဲလို့စကားကိုပောက်ပန်း40မပြောနဲ့သိလားပဇက်မှာရှာရိုးမရှိတိုင်းဖားတဲ့ဖင်းလို့ပဇက်ကဝင်ကြီးထွက်ကြီးပြောချင်တယ်ပြောလို့မရဘူး။အော်နေကြတာပဲဆိုရင်ဘယ်နေရာမှာဘုံမကျဲပဲနဲ့ဘယ်အဖွဲ့စည်းကအော်ခဲ့တယ်ဆိုတဲ့တက်တည်ကိုပြ။ရှင်းလား။စကားပြောအဲ့လိုပြောငါစကားနွားရပြောချင်တယ်ဆိုပြောနေတာ။အခုမင်းတို့ပြောနေတာ။နော်ငါပေါ့။အော်နေကြတာပဲဆိုရင်ဘယ်နေရာမှာဘုံမကျဲပဲနဲ့ဘယ်အဖွဲ့စည်းဘယ်တည်မီဒီယာကကျဲပါတယ်လို့အော်တယ်ဆိုတဲ့အဲ့လိုမျိုးတိတိကျကျပြက်ပြက်သားသားပြောရတယ်။ပဇက်ကရှာရိုးမရှိတိုင်းငါစကားနွားရပြောနေဆွဲပြောတာဟုတ်တယ်မလားငါလည်းပေါက်ပန်း40ပြောလို့ရတယ်တိရတယ်နော်အခုလက်ရှိကျဲဝါးတဲ့ဒီနေ့မတရာမှာကျဲဝါးတဲ့စစ်ဘေးကြောင့်စကမ်းမှာဖုန်းကြီး3ပါးမှာပြန်တော်မူသွားတယ်ဟုတ်တယ်နော်ပြီးလို့ရှိရင်အရက်သားပြည်သူ12ယောက်ဒါတွေကပြည်သူတွေခလေးတွေကလက်လက်ကင်ထားတာအရွယ်မြောက်တဲ့ခလေးပစ္စည်းတွေကတန်ပြည်သူအဲ့လိုပြောမှုလားဟမ်အဲ့တော့ဒီလိုလူတွေရှိရတဲ့အဲ့တို့ပြည်သူတွေရှိရတဲ့အဲ့ဒီနေရာမှာရှိနေတာကိုတိရတဲ့အဲ့ဘုံကျဲပြီဆိုတဲ့အကျမ်းဖတ်မဟုတ်ဘူးလားရတယ်ဒါအဲ့လိုမျိုးအခုမင်းမြောက်ပေးတဲ့လိုမျိုးလုပ်ဆိုရင်လည်းရတယ်လို့ဒါပေမဲ့ကိုယ့်ကိုအကျန်းဖက်တော့ဝန်ခံလိမ့်မယ်အခုမင်းပြောနေတဲ့စကားတွေကဒါအကျန်းဖက်မှုပြောနေတာမင်းတို့လောက်ရက်ဒီလမ်းရှုံးမှာရှိတဲ့လူကြီးတွေတိတ်တောင်းရှိတဲ့လူတွေအားလုံးကပြည်သူမဟုတ်တော့ဘူးအကုန်လုံးဘုံကျက်ဖြစ်ဆိုဒါမင်းအကျန်းဖက်စကားကိုပြောနေတာ
အဲ့တော့တကယ်ပြည်သူကိုအကြမ်းဖက်နေတာဒီလက်ရှိစစ်ကောင်စီနဲ့စစ်ကောင်စီထောက်ခံလူတွေပါဆိုတာမင်းပြောတဲ့စကားကနေမင်းကမင်းဝန်ခံသွားတာနော်ရှင်းရှင်းလေးလားဟောဗျာမပြသားလို့ရတော့ခင်ဗျာဒီအတိုင်းပဲနော်အဲ့တော့ခင်ဗျာမောင်ရပတ်ပတ်လဲမှာလဲတော်တော်ကြီးဥပဒေကတော့ဒါသူ့ပင်သူ့ရဲ့ဒီကပ်မလို့နေမှာတော့ပီဒီအက်ကြက်ဖက်ဆိုတာမရှိတဲ့လောက်ပဲအေးချမ်းနဲ့နော်အေးချမ်းနဲ့အကြံနဲ့ဒီမောင်ရရဲ့ပတ်ပတ်လဲမှာသူချွတ်နေရပြီပါဆိုတော့ပီဒီအက်ကနိကတ်မှုပဲနမကတိုင်းဆိုတာကဥစဉ်တို့ကမခွေးနဲ့လဲဆိုင်တယ်ဥစဉ်တို့မခွေးမျိုးဒီပေါင်းလို့နေတယ်ဒီပခုတ်ကူနဲ့ပေါ့ဆိုတာ58မိုင်နဲ့ဝေးရဲ့နော်အဲကံမနဲ့ပခုတ်ကူဆိုတာလှမ်းဖွဲ့တော့ကြားတယ်အဲ့ဖြတ်ဒီဖြတ်သွားဖြတ်တော့တော့အဆင်မပြေတဲ့နေရာလေးနော်အဲ့တော့ဥစဉ်တို့ပေါ့ဆိုလဲဒီတိုင်းပဲအဲ့တော့ဒီလိုကွယ်လို့ဆိုရင်လဲပေါ့မျိုးနဲ့ဒီလိုစေရွာနေမှာစိတ်အားကထက်တန်တယ်ထက်တန်တယ်လိုအပ်ချက်ကိုယ်တိုင်းနဲ့မဖြည့်ဆည်းပေးနိုင်လိုအပ်တတ်တာတွေတောင်းနေတယ်လူပြည်သူစစ်တွေတောင်းနေတယ်လိုအပ်ချက်ကလည်းတို့မိလားသူတို့ခုမှမပေါ့ခရံလက်နဲ့ตามเงี้ยจิกค่ะจิกลงน่ะชะไปว่ะแต่กลัวป้อมอยู่เนี่ยมาลุไล่ชินไล่มั้ยไล่ชาไล่มั้ยเนาะไล่ชาไล่มั้ยอะแล้วป้อมอยู่เนี่ยปิรุษิติมาตัดดิชิเนาะตัดดิชิได้ไม่ชิได้แล้วไม่ดีโหเล็กชิเนาะเล็กชิตึ้งพี่แกไอ้สัตว์ท้ามาไอ้นี่ก็วิดีโอคอลเนี่ยขอล่ะเนาะถองเด้มาต้งติจ้าแหละกองอยู่ย่อมินดีไต้กวยออกถั่วปิรุษิมินโหลุบไปมั้ยสรุปบาเนี่ยกองเนี่ยเนาะปิรุษิมินโหงะบิวดิเนี่ยสิตาเนี่ยตุ๊กแกกองมาเนยอกก็ไม่ป่าวเนาะအဲ့တော့တိုင်းမှုကပြောလေအကိုလည်းမကြည့်အောင်လေ။ဒါလည်းဘလို့လောက်ကမလဲ။နော်။အဲ့တော့တကယ်စိတ်ပြဖို့ကောင်းတယ်ဟာမင်းတို့။နာမည်ပြောင်းပေးလိုက်ပြီမိခံကောင်းလေနော်။အရင်ကတော့အားလုံးကြားတယ်နော်။တွေ့တယ်မလားပြောရတာ။အဲ့တော့ဒီလိုဟာမျိုးတွေကိုကျွန်တော်တို့ဗုဒ္ဓဘာသာရဲ့ဘုန်းကြီးတစ်ပါးအဖြစ်လက်ခံထားရတာတိုင်းပြည်ကဘလောက်တောင်မြင့်လာလဲဆိုတာ။တွေးကြည့်တဲ့လူဆိုဗုဒ္ဓတိနော်အဲ့တော့တစ်ချိန်ကဗုဒ္ဓဘာသာဆိုတာကဘာမှာဘာသာကြီးအားလုံးထဲမှာအကောင်းဆုံးဘာသာဖြစ်တော့ဝိုင်းချီတွန်းခံခဲ့ရတဲ့ဘာသာဟာဒီလိုကောင်မျိုးတွေပေါ်လာမှဝီရသူတို့ငပောက်တို့နော်ဒီလိုကောင်မျိုးတွေပေါ်လာမှအကျမ်းဖက်နဲ့တွဲပြီးတော့သမုတ်ခတိအဲ့တော့အကျမ်းဖက်ဆိုတဲ့စကားရက်ကဗုဒ္ဓဘာသာနဲ့ကြည့်လိုက်မယ်ဆိုဘလုံးမှတဘာတလန်းတန်တလန်းစကားကြီးအဲ့ဒီစကားကိုတွဲပြီးတော့သမုတ်ခတိတယ်ဆိုတာဒီလိုကောင်မျိုးတွေခေါက်ပေါ်လာမှမြမာပြည်မှာဖြစ်ကြတာနော်အဲ့တော့အခုကြည့်တကယ်အမျိုးဘာသာကိုချစ်တယ်စစ်တပ်ကိုချစ်တာချစ်ပါချစ်မချစ်နဲ့ပြောအောင်မဟုတ်ချစ်ဒါပေမဲ့တင်ငန်းချွတ်လိုက်ပြီဘာဆိုင်လို့လဲအခုသူပြောနေလုပ်နေတဲ့အရာပြည်သူစစ်တွေသွားပြီးတင်ငန်းပေးလိုက်ဟမ်အာစစ်ဘလို့တိုက်ဖို့ပြောလိုက်ဒါတွေလိုက်လုပ်ကြတာဒါရဟန်းတစ်ပါးလုပ်ရမဟုတ်ဘူးလေဟုတ်တယ်မလားဒါစစ်တူကြီးတရားဝင်လုပ်ရအဲ့ဒါဆိုတင်ငန်းချွတ်လိုက်လေစစ်တူကြီးလုပ်လေမကောင်းဘူးလားဘာသာအတွက်လည်းကောင်းတယ်သူများဘာသာဝင်တွေအနေနဲ့အမြင်မှလည်းသိတယ်လားအခုဟာကဗုဒ္ဓဘာသာယဟန်တပါးလို့ကိုယ့်ကိုအမိခံတမုတ်ပြီးတော့လုံနေတဲ့လုံရက်တွေကဗုဒ္ဓဘာသာနဲ့စန့်ကျင်ဘက်အရာတွေကြီးပဲလိုက်လုပ်နေတာဒါဟာသာသနာကိုဖြစ်နေတာလေကဲဒါတော့ကုစီရဲ့ဗီဒီယိုထိုင်းဖြစ်ပါတယ်နော်အဲ့တော့သိကြပါရဲ့နော်ဒီပောက်ကရုံတို့ဒီ950တို့ဆရာတော်တို့ဒီဝီရသူတို့ဆိုတာဒီဗုဒ္ဓသာသနာကိုဖျက်နေတဲ့သူတွေဖြစ်ပါတယ်နော်သူတို့ကြောက်မယ်တကယ်နိုင်ငံတကာမှာမဟုတ်နော်အချမ်းဖက်နဲ့တွဲပြီးမှလူတွေကမြင်ကြတာဖြစ်ပါတယ်နော်အဲ့တော့ခုလဲဒီမှာသူပြည်သူစစ်တွေကိုပေါ့နော်ဒီတိုက်ခိုက်ဖို့တတ်ဖြတ်ဖို့တွေပဲလှုပ်ဆောင်နေတာဖြစ်ပါတယ်နော်ဒါမျိုးဖုံးကြီးတွေမြန်ရှင်းမှာပဲဒီဘာသာသာသာအတွက်လည်းအေးချမ်းမှာဖြစ်ပါရယ်နော်ဟုတ်ကဲ့ကျွန်တော်ကြည့်ရမှာတော့ဘွေးနေမျိုးစင်အင်တာဗျူးဖြစ်ပါရယ်နော်အဲ့တော့လမ်းများအားလုံးနေပြီးတော့သို့ဆိုရင်မှာအခုချိန်မှာတော်တော်လေးတော်လိုင်းကြီးထိုးစစ်တဲ့ရက်တက်နေတာဖြစ်တယ်နော်အဲ့ဒါဘာကြောင့်လဲဘယ်လိုမျိုးအခြေအနေရှိလဲဆိုတာကိုရှင်းပြထားတယ်ဘွေးနေမျိုးစင်ပြီးတော့ကြည့်လာအောင်နော်အင်းဒီနေ့တော့ရော့လာတယ်လို့ပြောလို့ရမယ်ဒါလည်းရှမ်းမြောက်နဲ့အခုလာရှိုးပါဝင်ဒီအရခတ်တပ်ပါအဖက်မဲ့ကချင်ပါဝင်မှာသူတို့တိုက်ပွဲတွေအရန်ပြင်းထန်လာတယ်အခုလိုဘူးဒီဟိုပါပေါ့ဟိုအလဲပိုင်းမှာဒီတိုက်ပွဲတွေအရန်ပြင်းထန်လာပြီးလေကြောင်းတွေအရန်သုံးနေရလို့လည်းဖြစ်နိုင်ပါလိမ့်မယ်ကျွန်တော်တို့ဖက်ချမ်းမှာတော့လွန်ခဲ့တဲ့နှစ်လလောက်ကနေရှင်တော့တော်တော်လေးညော့သွားတယ်လွန်ခဲ့တဲ့နှစ်လလောက်ကဆိုကျွန်တော်တို့နေရာဆိုရင်နေတိုင်းဒီပါဘုံပြန်ဝဲဘုံကျမှုရှိတယ်အခုကတော့အိတ်မရှိသေးဘူးပေါ့နော်မရှိသေးဘူးဟိုဘက်မှာတိုက်ပွဲတွေပြင်းထန်နေတာပေါ့ပြီးတော့သူ့ဘက်ကခိုင်းဆိုရင်ဒီလေဒီတွေနဲ့တို့စကမ်းတွေကိုအမြဲတမ်းလေနဲ့လာပြီးတော့ရိခါချခရမ်းချတောင်းလျှောက်ခက်စစ်စစ်လုံနေလို့တော့ရှိမှာကိုကအရန်ကျဲသွားတယ်အရန်ကျဲသွားဒီနေ့ဒီမှာကျွန်တော်တို့မြင်နေရတဲ့နေရာဆိုရင်လေဒီတွေနဲ့ဒီနေ့ချတယ်ခါတိုင်းပြီကျွန်တော်လေဒီချတဲ့ရေတော့ကြည့်ဒီနေ့ချတာတော်တော်နည်းတယ်လို့ပြောအဲဆိုတော့တက်ရောက်မှုတော့အတအတော်အသိရှိတာခြေလမ်းလို့နေပြီးတော့သူ့သူပြောပြီးတော့တကယ်ပဲနေပြီးတော့ဟိုမြား၅စင်းစုံလိုမျိုးပေါ့နော်အဲစကိုင်းလူမြေဘက်ကထိုးဆင်းလာတဲ့မြားဟိုဘက်မတရားဘက်ကနေထိုးဆင်းလာတဲ့မြာဒီဘက်ပြင်းလွင်ဝက်ဝံပချမ်းနေပြီးတော့ထိုးဆင်းလာတဲ့မြာကျွန်တော်တို့ဒီရှမ်းတောင်ပချမ်းနေထိုးဆင်းဖို့ပြင်ဆင်နေတဲ့မြာနောက်တကဒီဒီဘက်တို့ဒီဒီကြောက်ဘောင်းဖက်ကြွားနေပြီးတော့ထိုးတက်လာတဲ့မြာပဲမြာ၅စင်းကတော်တော်လေးတော့
ရတဲ့တလောက်ယုံပြီးတော့တပြန်နေထဲတော့ချိကအောင်လို့လုပ်တာပေါ့နေပြည်တော်ဘက်ကလည်းလုပ်ခဲ့ပြပါတယ်ဟိုနေပြည်တော်ကိုကျွန်တော်ဒီတောင်ငူပချမ်းကြီးထိုးတက်ဖို့ဟာလည်းလုပ်ခဲ့ပြပါတယ်လုပ်နေခဲ့ပါတယ်ဒါမှမဟုတ်ဒီချိန်မှာအခုဒီပြည်ခေါင်းနေပါတီကအခုဝင်ပြီးတော့တက်ပြသားသားဖက်စစ်တပ်ဘက်ကနေရပ်ပြီးပြီးတော့ဒီအားလုံးတွေကပေးလာတဲ့အခါမှာလက်ရှိတော်လိုင်းနယ်ပယ်မှာပြည်အားအကြီးဆုံးလို့ပြောလို့ရတဲ့လက်လက်ငယ်တော်လိုင်းများစုတွေကရှမ်းမြောက်မှာအများစုရှိတယ်လေသူတို့မှာလည်းငကူကလေးကလွန်ခဲ့တဲ့နှစ်20 30ကလေးကစနစ်ပြပြင်ဆင်လာခဲ့တဲ့ခြေပိုင်းဆိုင်ရာအဆောက်အုံတွေ infrastructure ရှိတော့သူတို့မှာလက်နက်ခင်းရန်ထုတ်လုပ်မှုအားဆိုတော့လက်နက်ကြီးတွေထုတ်လုပ်နိုင်ဆိုင်တွေသူတို့မှာရှိကြအဲ့တော့ကျွန်တော်တို့ရဲ့တော်လိုင်းရေးတနင်္ဂနွေတော်လိုင်းရေးရဲ့တချို့စိတ်ပိုင်းတွေအတွက်အဓိကအားထားရဖြစ်တဲ့ဒီရှမ်းမြောက်ဖချမ်းနဲ့တော်လိုင်းတပ်ဝီးကြီးတွေကိုပြည်ကွန်မြူနတီဘက်က PR ပြင်းပြင်းထန်ထန်ရောက်သွားတဲ့အချိန်ကျတော့အဲဒီနေပြည်တော်တို့ဥတည်နေတဲ့မြားကြီးတွေအချိန်ကနည်းနည်းတော့တန့်သွားတယ်ဘာလို့တိုက်ပွဲဆိုတာတပွဲတိုက်လို့မြင်ရလို့နောက်တန်းအပြားချွန်ပေးနေတယ်လို့ရှိမှာအပြားစင်းတွေလိုက်ပို့ပေးတယ်လို့ရှိမှာတိုက်နေမှာ။ဒါနဲ့ခင်းရတဲ့ထောက်ပတ်မှုတွေကိုပြေဝမရတဲ့ခါကျတော့အဲ့လိုပြန်တန့်သွားတယ်ရှိတယ်။ဒါကတော့နောက်ပိုင်းကိုတရုတ်ကွန်မြူနီရဲ့ပြားကြောင့်ဖြစ်တဲ့အခြေအနေပေါ့။ဒုတိယအခြေအနေကျတော့ဒီလမ်းများအလုံးနေပြည်တော်တို့ဆိုပြီးတော့ slogan ချပြီးတော့ကြက်ကြက်ကိုကဲတဲ့ဦးဒီအဖွဲ့ရဲ့စီမံဆောင်ရွက်မှုဆိုင်နဲ့စူးစီးသိမ်းသွင်းနိုင်မှုအခြေအနေတွေပေါ်မူတည်တာပေါ့။ဒီမှာအခွဲအများကြီးအခွဲခွဲရှိတယ်အခွဲခွဲတရားဝင်ဖွဲ့စည်းတဲ့အခွဲလည်းလည်းလည်းရှိသလို NGO MOD နဲ့မပူးပေါင်းမဲ့ local အနေနဲ့ဒေါ်လာတက်ကန်တွေလည်းလက်နက်ကန်တွေလည်းရှိတယ်ချို့ကြောင့်လည်းသူ့ရရွာသူကာဝယ်မှုတို့ဆိုသူကသူစုဖွဲ့သူရှံသူရောင်းဖွဲ့တနက်ကန်ထားတဲ့တပ်ဖွဲ့တွေလည်းရှိတယ်ဒိုင်းသား IAO လည်းရှိတယ် IAO ရဲ့မှာလည်း IAO အချင်းချင်းမှာအားပြန်နေတဲ့အခွဲလည်းအများကြီးရှိတယ်ဆိုတော့အဲ့လိုအများကြီးရှိနေတဲ့လက်နက်ကန်ပြီးဒေါ်လာနေတဲ့စုဖွဲ့တွေကိုတကယ်ကိုပဲစွန့်ရည်ရှိရှိနော်နောက်တစ်ခါဒိုင်းသားတွေရဲ့လူလားချက်မျှဝမ်းချက်တွေကိုနားလည်မှုရှိရှိသိင်းသိစီရောပြီးတော့အားလုံးကိုစစ်ဦးစီးအဖွဲ့ကြီးအနေနဲ့ပေါ့နော်အတူတူအဖွဲ့သူချင်ရတိုက်နေကြမယ်စာကြာကြာနာနာနော်ဒါတော့အမီးပြွာနေအရာချုပ်ခွဲရမယ်တက်ဒါတော့ဟောဘာဘာပြွာရသွားမယ်အစုခွဲမှုတက်ဒါတော့အဲ့ကမဟာပြွာရဒီလမ်းများအားလုံးနေပြီးတော့ဘယ်လိုချုပ်ခွဲမှုသွားဆိုပြီးယူဟာအစစ်စစ်နဲ့စနစ်ပြစီမံခံခွဲနိုင်တဲ့ဆွမ်းရည်ပေါ်လဲမူတည်နေသေးတယ်လို့ကျွန်တော်ခံမှန်းမိပါတယ်ဒါကြောင့်လည်းနေပြီးတော့သူ့ဆိုတဲ့အချိန်ကနည်းနည်းလမ်းပြောက်သွားပြီးတော့ကြံ့ကြံ့နေတာလို့ကျွန်တော်ယူဆပါတယ်။ကဲဒါကတော့ဘွေးနေမျိုးစင်အင်တာဗျူးလေးဖြစ်ပါတယ်နော်။ကဲနောက်တစ်ကျွန်တော်ကြည့်ရမှာတော့ဘောဟင်းပေါ့နော်။ဒီ last show ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပောက်ကွဲနေလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်လာနော်။ဟုတ်ပြီဗျာရက်ဆက်ရုပ်မှာကြမ်းတမ်းစွာရိုင်းဆိုင်စွာဒီလိုအကျမ်းပတ်အဘာလို့အကျမ်းပတ်လက်နဲ့ခိုင်တောင်းကျမ်းသူတပုံတွေလို့တတ်မှတ်ထားတဲ့လူတွေကအစ်စ်မြောက်တိုင်းစစ်တပ်လမ်းကြိုးတစ်ခုကြီးလုံးကိုရတဲ့ရမရှိအောင်နော်။တမတော်ရဲ့ဂုံသိက္ခာရောတပ်မတော်သားတွေရဲ့ဂုံသိက္ခာရောတိုင်းပြည်နိုင်ငံကိုချစ်တဲ့လူတွေရဲ့ဂုံသိက္ခာရောတပ်မတော်သားတွေကိုအားကိုးယုံကြည်တဲ့လူတွေရဲ့ဂုံသိက္ခာတွေပါကြာဆင်းသွားခဲ့တာ။နော်။တခုတော့ရှိတယ်။နော်အဘတို့နဲ့ပတ်သက်တဲ့နော်ကျွန်တော်ကပြောခဲ့တယ်နော်။ဆွေမျိုးအတိုင်းဝိုင်းတွေကဘာမှဖြစ်မှာမဟုတ်ဘူး။အဘတို့တေဝါလည်းတေဝါတဲ့လူတွေဆုံးမသွားရင်လည်းအဘတို့သားသမီးတွေမြေဘိုးဘွားစင်စစ်ကြတော့နိုင်ငံမှာဦးနေဝင်ဗျာကျွန်တော်တို့မိတာဦးနေဝင်ဒေါ်စန္ဒာဝဲကျွန်တော်မင်္ဂလာတို့မှာမွေးပေးခဲ့တာဟုတ်လား OG နဲ့၃ဝင်းနဲ့နော်ကိုကျွန်တော်မပြောချင်လို့နော်အခုဦးနေဝင်ရဲ့မြေးတွေဂျော်နေဝင်ဇွဲနေဝင်နော်တို့တွေဘာမှမစင်ရဘူးညီမတွေနော်အမှန်နဲ့နော်ဦးဦးတန်းရွှေသားတွေမြေးတွေလည်းဘာမှမစင်ရဘူးကဲငါဘုန်းကတော့ဒါအမှန်ပြောရည်တူရရွှေမိုင်းသားတွေလည်းဘာမှမစင်ရဘူးအားလုံးကိုတဘာဝကြကြနဲ့မြန်မြန်တက်တာနဲ့ကိုချင်းစာစိတ်နဲ့ကြည်ကြည်ပါအောက်ကလူပဲခံပါဟုတ်တယ်အခြေခံစစ်တီမိသားစုတွေအားလုံးကတက်မတော်သားတွေကိုဒီနိုင်ငံတက်မတော်သားတွေကဒီနိုင်ငံဒီလူမျိုးတွေကိုအဘတို့ရဲ့ပေါ်တော့တက်မတော်ကြီးဆိုတဲ့ institution ရဲ့လက်အောက်မှာနေပြီးတော့မှတိုင်းပြည်နဲ့နိုင်ငံလူမျိုးတွေအလုံးလုံးနေကြတာပါကျွန်တော်ဘယ်သူဘယ်သူမှအပြစ်မပြောလို့ပါဘူးအခုလက်ရှိလာချိုးထောင်ထဲမှာခံစားနေရတာလေအဘတို့သားသမီးတွေပါပဲတော့ဒီလောက်ဒီဖြစ်တင်လာတိုင်းပြည်ကကျွန်တော်တို့ဘာမှလုံးပေးနိုင်လုံးမပေးနိုင်တော့ဘူးလားဒီလောက်ဒီဗျာပြစ်စလက်ကဒီမှာရဲနေတယောက်ရေးထားတယ်နောက်တစ်ခုအတော်များများကလာကြောက်တော်ထဲမှာအဝတ်တွေကိုတကူပဲရှိကြပါလေအချို့ကစောင်းမချီဘူးတဲ့စောင်းရသည်အရင်မခံနိုင်တော့ဘူးတဲ့ထောင်သားတွေပဲကြံခဲ့တဲ့အဝတ်တွေစောင်းတွဲပဲရှိတယ်ဆေးကမ်းမှာလည်းဘာဖြစ်ဖြစ်လည်းပုံမှန်ရှိသည့်ဆေးလေးလို့သာပေးနိုင်တယ်တဲ့ဘာရောကလာလာဘာမီတွန်အကြိုက်ခဲပျောက်စေးစီပစ်ဒါပဲပေးနိုင်နေတဲ့နော်ကျွန်တော်ရဲ့ထွက်ဆိုချက်အချင်းကိုလည်းဖိုင်ပါမှာအကိုပို့ထားပါမယ်တဲ့အဲ့ဒီထွက်ဆိုလာတဲ့လူကကျွန်တော်တို့ဒီရမကကိုဒီအချင်းသားတွေကအသက်90ကျော်နဲ့မိခိုကလေးတွေကို
ကြောင်ပြန်ထုတ်မယ်အသက်သေရင်သေပလေးဆိုဆိုပြီးတော့တက်မတော်ကိုတရင်ပေးတရားဝင်ပြန်လာတဲ့လူနော်ကျော်တခုပြောပြမယ်ဒီမှာအမျိုးသမီးတယောက်ရေးထားတယ်ကိုဗန်နံပါတ်ပါပါတယ်အဆောင်ရှိမှညီမအမျိုးသားရှိတယ်တဲ့နာမည်ကညံမြင့်တဲ့အစင်ကဒုတက်ချက်ပါတဲ့နှစ်ရှင်းနှစ်ချောက်နှစ်ရှင်းနှစ်သုံးချောက်ချောက်ပါတယ်တာဝန်ပုံနေမှာပေါ့နေ့တော့နော်မော်တော်ယာဉ်ခွဲတိတ်ကပါရှင်းတဲ့အကိုပြောတော့တဲ့ညီမတို့တွေငိုနေရပါတယ်အခုဆိုရင် A1 ငါတဲ့ညီမတို့ကနာတွေ့တိုင်းပါတဲ့တရင်ပါပို့ဖို့ရှိလဲမေးညီမတို့ကသူ့ကိုအာကိုတကြီးနေတဲ့အမျိုးသားတွေဘယ်တော်များနော်ကဲပေးပါလေလို့ပြောတဲ့အချိန်မှာပြန်မပြောပဲတဲ့ဖရားတရားတာများများလုပ်ပါတဲ့နော်ရေရတဲ့အဖြစ်ဆိုတာဘာမှမရဘူးတဲ့နေတို့လာတာ6လအထိပဲရမယ်တဲ့မင်းတို့ရဲ့စိတ်ထဲမှာတဲ့အမြဲရမယ်လို့မတွေးထားနဲ့တဲ့6လအထိပဲလို့ပြောသွားတယ်တဲ့လာတွေ့တိုင်းပဲရန်ခံစားရလို့ပါတဲ့ညီမတို့အမျိုးသားတွေကစစ်မတိုက်ပဲထွက်ပြေးတာမဟုတ်ပါဘူးတဲ့တက်ကွင်းထဲကိုရောက်လို့တော့တိုင်းမှာရဲမေတွေတည်တဲ့မိသားစုတွေအများကြီးပါတဲ့တခုကဲနော်အမသူတို့ဒီသူတို့ဘပိုင်မင်းအောင်လာရေတရုတ်မှနေပေါ်လာပြီပေါ့နော်အမအချင်းချင်းလဲကြိုက်ကုန်ပြီပေါ့နော်အဲ့တော့မြင်းတဲ့အတိုင်းပဲဟိုအောက်ကလူတွေအသက်ပေးပေးတိုက်တယ်အပေါ်ကလူတွေဘာမှလဲသူတို့ကြည့်ရှုရလဲမရှိဘူးနော်အခုဆိုသူတို့ချီကွဲနေရပြီပေါ့ကြည့်တယ်အင်းအားမမျှတဲ့စစ်ပွဲဗျာနော်ဤပညာပိုင်းမရတဲ့စစ်ပွဲဒါကိုလည်းမတိုက်ခင်တည်းက25ရက်နေ့26ရက်နေ့တိုက်ပါမယ်နော်တပုတ်လေးလာနေပါတယ်လမ်းမှာနော်ဇော်ဘုံအိမ်ပစ္စကပြောခဲ့တာဘတူးမအလေးနဲ့မထားဘူးအတိတ်တော့တိုက်ပလိုက်တာအဲ25ရက်26ရက်ဒုတိယလှိုင်းမှာဟမ်ဘာတရင်ရတော့ဘာမှမရဘူးတလောက်ဒရုန်းဘုံနဲ့ရှော့တိုက်ဘုံနဲ့တန်လျော်ဘုံကျဲပါဆိုအခုချိန်ထိမကျဲသေးဘူးနောက်ကြုံမှာကျွေးပြီးဥသွားလာအခုချိန်ထိမကျဲသေးဘူးဘာသဘောလဲဗျာအဲ့ဒါတွေကနောက်တော့လောင်ဖမ်းပြီးတဲ့နေ့စိတ်ကိုဘာလို့မကျဲရလဲခင်ဗျားတို့ကိုကြိုးစီပွားရရှိလို့လားရန်သူတင်နှန်းပေးနေတဲ့အဲ့ထဲမှာအေးဝိုင်းတားဆက်ဘာလို့မကျဲရလဲစစ်ပြစ်နေတာကိုကြိုးကြည့်နေရလားတက်ပြောတာလားရှင်းလားတက်ဆက်မလို့သားမိသားစုတွေအင်အားလေးဒီလောက်ဒီလောက်နဲ့ရမခါတိုင်းဒီတိုင်းလုံးကြာတာတော့ဗျာခင်ဗျားတို့စဉ်းစားကြည့်ပေါ့ဟမ်နှစ်ပတ်လောက်နဲ့ကြာသွားတာနောက်ကင်မှာအခုနှစ်ယောက်လွတ်လာတယ်နံပါတ်၄ထက်မပြောချင်လို့လွတ်လာတဲ့နေတွေကတိတာဘုံမှုချုပ်တွေနော်နံပါတ်၃လုံးတွေကြီးပဲနှစ်ယောက်လုံးတရန်ပြူမပြရင်တဲ့တိုင်းမှာရှိတဲ့မိသားစုတွေအားလုံးသိမှာပါတဲ့အတက်လူကြီးတွေကိုသိစေခြင်းပါတယ်ရှင်းနဲ့ညီမတို့အနေနဲ့ကဘာမှအရာမဝင်လို့ပါတဲ့အခုရှင်းနဲ့အားကိုးပါတယ်အကိုပြောပေးပါရှင်နဲ့မိကိုသူရဲမေရဲ့မိခင်တွေမာတယ်ရင်ခွဲမတဲ့ခံလာကဲဒါတော့ဇော်ဝဲယုံတို့လောင်းတဲ့ခန်းလေးဖြစ်ပါရဲ့နော်အဲ့တော့ဒီသူတို့ဘက်မှာတော့ဗောနော်ဘာပဲပြောသူ့အဖရဲ့တေးဥပန်နေပေါ်လာပြီဗောနော်သူ့ဘကအခုချိန်မှာပီတူလူလူကိုသာနှိပ်စက်နေတာပုံပုံနော်သူတို့ဘက်မှာဆိုလဲသူတို့ကြည်တာမဟုတ်ဆိုသူတို့တိတိပါပြီနော်အဲ့တော့အေးမင်းအောင်လိုင်းရဲ့အောက်မှာအမှုထမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဆရာလေးမကျွယ်ပြီးတော့ချက်လောက်ကြည့်အောင်နော်အန်ဒါရတဲ့ဘဝနေစစ်တပ်ဘဝဘလို့ဖြစ်နေလေညီမမင်းအောင်လိုင်းဖတ်စစ်တပ်ဘဝမင်းမလောက်မှာအမှုထမ်းနေတဲ့အရာရှိအရာကံအချက်စစ်တီဆိုတဲ့ကောင်ကြီးဘဝဘလို့ဖြစ်နေလဲဆိုတာညင်ကြရအောင်စင်ရသွေးကောင်ကြီးရွာမီးရှော့တဲ့ကောင်ကြီးဖြစ်တကဘာလုံးကရှုမြင်ထားပြီးဖြစ်တယ်လို့အဲ့ဒီဗီဒီယိုကလစ်ထဲမှာပါတဲ့အတန်လေးအောင်လဲကြားလိုက်ပါတပ်ပိုင်ထုံးဇော်မဲလုံးရဲ့တူကြီးရွာရင်မီးရှော့တဲ့ကောင်ကြီးအဲ့ကောင်ကြီးတပ်ပိုင်ထုံးကောင်ကြီးဆိုတဲ့အတန်တပ်ပိုင်ထုံးနဲ့ပတ်သက်ပြီးကျွန်တော်လေ့လာစုံစမ်းရတယ်ဗျာတပ်ပိုင်ထုံးဆိုရဲဇော်မဲလုံးတူဆိုရဲကောင်ကအကောင်ကြီးကြီးအမိရှိရှိရဲ့တူဖြစ်တဲ့ကောင်တော့ဒီလိုစစ်စင်ရေးပေါ့ရှေ့တန်းစစ်စင်ရေးတွေဘူးလိုက်ပါတက်ခတ်ဖို့အင်မတန်အခွင့်ရေးနေပါဘာကြောင့်လဲဆိုတော့သူတို့ကရေပေါ်စစ်တပ်ထဲမှာမှစစ်သားချင်းချင်းကိုမှဂုံသွေးဆွတ်ထားတဲ့အခွင့်ဒုကန်စစ်သားတွေဖြစ်ပါဇော်မဲလုံးရဲ့တူဘူးဗျဇော်မင်းထုံးဆိုတာကနတ်စကရဲ့ကျော်ရေးဆိုခွင့်ရှိသူလည်းပြောလို့ရတယ်ပြန်ကြားရေးဝင်ကြီးရဲ့တူဖြစ်တဲ့ခါကျတော့ရှေ့တန်းကိုစစ်မတိုက်တာဆုံးပြောအဲ့တော့အဲ့ဆိုင်တောင်လက်ကီမန်ဟိုတယ်မှာကာလောက်ပြီးသွားဆိုရယ် KTV သွားတယ်ဗျာ KTV သွားတယ်စေးသွားချတယ်နဲ့ဆိုင်တောင်တိုက်ပွဲမှာညက်ညက်သွားပြီးတော့အော်ဖျက်လို့နော်ပြန်ရတော့ပဲစော်မဲလုံးရဲ့တူဖြစ်တဲ့ကြောင့်စစပြင်းထွက်လာပြီးတော့ဖျက်သည့်တွေရဲ့ပေးပူးမှုနဲ့စော်မဲလုံးရဲ့တူဖြစ်တော့တရှိသွားတာတက်တိတွေအရန်ရှိပြီးတော့စစ်တော်တိုက်ခဲ့တဲ့ကောင်တော့မဟုတ်ပါဘူး။နောက်တစ်ချက်ကစစ်တပ်ထဲမှာတိတ်ချင်းများပါရှင်းတာစရာကောင်းတဲ့ကိစ္စပါ။အဲ့လူကြီးတွေတိုင်းမှုတွေဗိုလ်ချုပ်တွေနဲ့ပတ်သက်တဲ့သူတို့သားသမီးတူသားဒီလိုဆွေမျိုးတစုကိုတော့ရှေ့တန်းကိုဘယ်တော့မှမလွတ်။ကျန်တဲ့ကောင်ကြီးမျက်နှာမွေးတွေမျက်နှာမွေးဗိုလ်မှုတွေဗိုလ်မှုကြီးတွေအဲ့လိုကောင်ကြီးပဲရှေ့တန်းမှာအသိခံနိုင်တာဖြစ်ပါ။ဒါကတော့စစ်သားအချင်းချင်းမှာအခွင့်ဒုကန်စစ်သားဆိုတဲ့အချိန်နေနဲ့ဖတ်စစ်တပ်ကတော့ဤကဲ့သို့ပြုမူနေတဲ့အတွက်အင်မတန်ရင်နာစရာကောင်းပါရှင်ထဲမှာလက်ရှိချိန်ဒီအသေးခံနေတဲ့ပုံရင်နာစရာကောင်းပါအ
တော့စိုက်တော့အခြေအနေကိုကြည့်ချင်းအဖြစ်တရုတ်ကိုယ်စားလှယ်နဲ့ KIA တွေ့ပြီးမှ KIA ရဲ့ထိုးစစ်ကခတ်တော့ခတ်စိစိဖြစ်လာပြီးလက်ရှိအချိန်ထိပန်ဝါကိုထိုးချင်းဝေးဆော့လော်ရဲ့ပန်ဝါရဲ့ကိုရရင်မြေရှားတထုကဘာကြီးကတိတ်ကြိုက်တဲ့မြေရှားတထုအဲ့ဒီကတော့စစ်တပ်အကုန်နဲ့ထိန်းချုပ်ထားတဲ့စကုံတရင်ကောင်ပန်ဝါကဖပြေးပြီးဟိုော်ဒီဟိုအော်လေချာချာတတ်တတ်ကိုချီပွေနဲ့ဆော့လို့ပန်ပါကိုစစ်ဖွင့်ပြီးတိုက်တာအကြောင်းမဲ့မဟုတ်ပါဘူးမာပြော်ရအကြောင်းရှိဒါတော့ဆယ်လေးမိကျော်ပြောထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်เนาะအဲ့တော့အားလုံးသိတဲ့အတိုင်းပဲဒီစစ်ကောင်စီနဲ့ပတ်သက်တဲ့ဒီယာတူကြီးနဲ့ပတ်သက်တဲ့ဆွေမျိုးတွေရတာပေါ့เนาะအမှန်ဆို AC နေရပါเนาะဒါပေမဲ့လည်းဒီစိုင်းတော်တိုက်ပွဲမှာတော့ဂျာညက်သွားတယ်ဇွန်မဲတို့တူလေးရတော့ဇွန်မဲလုံးရဲ့တူလေးရတာပေါ့เนาะမျိုးစားလေးဖြစ်သွားရှာတယ်ပေါ့เนาะအဲ့တော့ဘာပြောပါဇွန်ဝင်းပြောသလိုပဲတက်ထဲမှာတော့သူတို့တက်ထဲမှာလည်းအဲ့လိုကြီးနိုင်ငယ်ညင်းနေပေါ့เนาะအဲ့တော့ရှိတယ်ဒါအပြင်အခုလိုမျိုးပေါ့နော်တချို့တွေကြတော့အသက်တွေပေးပြီးမှအောက်မှာတိုက်နေကြတယ်တကယ်တည်းအရေးကြုံလာရောသူတို့ကဘာမှလည်းလက်မကြည့်ကြဘူးနော်ဒါတွေကအများနဲ့လည်းဖြစ်နေမှာဖြစ်နေနော်အဲ့တော့ဒါတွေသိပြီဆိုရင်ဒါဒီရဲ့မကောင်းမှုဒုစရိုက်တွေဒီနိုင်ငံတွေကမကောင်းတဲ့ဒီမင်းအောင်လိုင်းကိုဆက်လက်ထောက်ပတ်မနေတော့ဘဲနဲ့ပေါ့နော်ပြန်လှန်ပြီးတော့ပေါ့နော်တနက်ပြောင်းနေပြန်လှန်မှုအချိန်တိုင်းပြီးလို့ပြောရင်းနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲစာဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေမိတ်ဆက်မင်းအောင်လိုင်းစစ်ကပ်ပေးရေပေးမုံတိုင်းပေးဘေးနေပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ကနေဆုတောင်းပေးလိုက်ပါတယ်ခင်ဗျာ